Hello အားလုံးပဲမင်္ဂလာပါဒီနေ့ YUMPY video channel နဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့တော့ကျွန်တော်သုံးပြမှာ Flipaclip application ပေါ့နော်သူက animation လုပ်တဲ့ဥစ္စာ 2D animation application ပေါ့အခုကျွန်တော်ဒီမှာတစ်ခုလုပ်ပြမှာပေါ့နော်ရုံးတော့အပေါင်းလေးကိုနှိပ်လိုက်မယ်နှိပ်ရ animation မှာ YUMPY ပဲပေးလိုက်မယ်ရ Okay choose background ဒါ cartoon background နဲ့ရွေးလို့ရတယ်ဒီမှာpattern တွေလည်းရှိရပါတော့ဒါပေမဲ့ကျွန်တော်ဒီမှာ color ပဲယူလိုက်မယ်အဖြူရောင်ရပြီ Okay အဖြူရောင်နောက်ခံ YouTube 920p ကတော့ဒါရိုးအတိုင်းပဲအခုကျွန်တော်လောတဲ့ download လိုချင်တဲ့အတွက်ကြောင့်မလို့ vertical video အတွက် preset ကဒီမှာ TikTok ကိုယ့်အနေကိုဒီမှာဒီ video ရဲ့ dimension ကိုရိုက်ထည့်လို့လည်းရပါတော့ဒါပေမဲ့ 920p နဲ့ဒီအခုဒီ TikTok ဥစ္စာဒီ vertical video အတွက်အဆင်ပြေပေါ့ကျွန်တော် YouTube short သုံးတာပါ Okay လာအပေါင်းနှိပ်လိုက်ပြီနော်အခုရပြီဆိုရင် create project ကိုနှိပ်လိုက်မယ် Okay ရောက်ပြီဆိုရင်ဒီမှာက layer ရှိမယ် layer ကfree version မှာ3ခုပဲရမှာထား2 3 Okay ဟုတ်တယ်3ခုပဲ3ခုအထက်ဆိုရင်ပတ်စံပေးပါတဲ့ဟုတ်ပြီကျွန်တော်မပေးဘူး Okay layer 1ကိုပြန်သွားမယ် layer 1ကိုသွားရင်ဒီအောက်ကအကွက်တွေကဒါ frame လို့ခေါ်တယ် Okay ဒီမှာရုံးတော့ကျွန်တော်ပုံလေးတစ်ပုံစဆွဲလိုက်ပါတော့ကျွန်တော်လက်ညှိုးအပန်းချားလေးပိတ်မိန် What the heck ငါဖက်မစိုးပါဆိုပါဒီလောက်ဆိုစလို့ရတယ် Okay ဒီဟာကတော့ဘယ်လိုပြောရလဲဘေး brush ရဲ့ဘေးအဖွာ hardness နဲ့ softness လို့ခေါ်ရတဲ့ခေါ်ရမိ Okay ဒါကတော့ brush size အကြီးသေးပေါ့နော် Okay ဒီမှာလည်းကြည့်တယ် Oh my god ကြီးသွားပြီပြန်သိမယ်တဲ့လားဖြတ်သွားပြီဒီမှာခဲပြက်လေးပြီးတော့ဒီမှာတန်တူးပေါ့နော်ဒီမှာတော့အများကြီးပဲဒီမှာ brush မများတော့၄ခုပဲပါခဲတဲ့ brush ရဲ့တဲ့ marker pen ရဲ့နောက်တစ်ခုကuni pen လို့ဟာမျိုးလေးပြီးတော့ဒီမှာဆွဲချင်တဲ့အကြောင်းဒီမှာတင်းရွေးလို့ရပါတော့ဒီမှာအပေါ်မှာလည်း preset တွေရှိတယ် Okay whatever အဲ့ဒါကျွန်တော်မသုံးဘူးတော့ဆက်မှာအခုဒီမှာဒီဘဲဥလိုအာလူတီလိုတပုံရရပါတော့အဲ့ဒါကိုကျွန်တော်အဆက်လေးတစ်ဆက်ချမယ်နောက်တစ်ဆက်ချမယ်ဒါဆိုရင်ဒီမှာတစ်ခေါင်ရရပါတော့အလိုစောင်းနေအောင်နော်ဆိုOkay ဒီမှာဆောင်းတော့ကျွန်တော်မဆောင်းရင်တော့ပြန်တက်ကျင်တယ်ဆိုတော့ဒီမှာလာဆို2ရှိတယ်လာဆို2နဲ့ slap ပေးမယ်ပြီးတာနဲ့တိတ်လှည့်လိုက်မယ်ပြန်တက်ပါတဒါ Okay ပြီးရင် brush 2ပြန်ရင်မယ်လေကဲ stick မဲဆွဲလိုက်တော့မယ်အဲ့ဒါမှအချက်မကွဲမှာဟုတ်ရင် drawing စကိမြင်ပြီးအချက်တွေကွဲနေပြီရောက်ဟာဒါသိပါပြီဒါလေးကဒီနားမှာဒီအမရှိပါလားမလို့သပင်တစ်ချောင်းလေးပေါ့နော် What the heck ဒါတော့ Okay ရတယ်ဒါတပုံရတပုံလေးနဲ့ animation ဖြစ်မလားဟုတ်လေဆိုတော့ကျွန်တော်ဒီမှာအပေါင်းထပ်နိုင်မယ် new frame ပေါ့နော်ဒီအပေါင်းထပ်နေတော့နောက် frame ရောက်သွားအခုဒါက onion skin ပေါ့နော် onion skin သူရဲ့ traditional မှာတော့ဒီလိုမျိုးထပ်ဆွဲပြီးဖြည့်ချင်းပြောင်းသွားတာပေါ့နော်ဒါပေမဲ့နောက်တစ်ခါတစ်ဆက်ထည့်တူအောင်ဆွဲရပြင်းနေရည်shape frame ကိုပြန်သွားမယ်လာဆိုယူမယ် selection ပေးမယ်ပြီးရမယ်ဒီမှာ copy ရှိရ copy ကူမယ်ဒုတိယ frame ကိုသွားမယ်ပြီးရင် paste ကိုနှိပ်မယ်ပြီးရင်ဒီမှာ brush ကိုပြန်ယူမယ်အဲ့ဒါပြီးတော့မှပြင်ရင်တဲ့အပိုင်းဥမာဆိုတော့ကျွန်တော်ဒီလက်အပိုင်းလေးပြင်မယ်ဆိုရင်ဒီလောက်လေးပေးလိုက်မယ်ပြီးတာနဲ့ brush ကိုယူမယ် pass Okay အဲ့ဆိုရင်ဘာဖြစ်သွားလဲ2 frame What the heck are you doing
အဲ့ပြင်ဒီမှာအောက်ကိုဆင်းလိုက်မယ်ဗျာကျွန်တော်နည်းနည်းအောက်ကိုချလိုက်မယ်ဒီတိုင်းနဲ့ပြင်းနေရတယ်ကြည့်ရတိတ်မမိုက်ပြောရကောင်းလို့ပြန်နဲ့ခဲပြက်လေးယူမယ်ဒူးနေရဖြတ်မယ်ဒူးနေရဖြတ်ပြီးဘာလောက်တောင်းဆိုတာကိုကြီးချโอเคဒါဆိုရင်ဒီမှာအခုလည်းနှစ် frame နဲ့ပဲဒါပေမဲ့ဘယ်လောက်กว่าပါလဲ Holy crap မလေး Okay ဒါက frame အရင်နည်းနေသေးတဲ့သဘောပေါ့နော်ဒါတခုရှိရ frame rate short ချလို့ရတယ် frame rate ကို6 to 8 to short ချရင်တော့ရပါဘောနော်ဒါပေမဲ့အဲ့လိုနီးမသုံးရင်ဘူးအဲ့တော့အခုဒီ shape frame ကိုသွားမယ် shape frame ကိုသွားပြီးတော့ဒီမှာ shape frame ကပုံလေးကို copy ကူမယ်ပြီးရင်နဲ့အဲ့နံပါတ်1 frame မှာပဲဒီမှာနံပါတ်1 frame ကိုပဲထပ်ထောက်လိုက်ပြီးလို့ရှိရင်ဒီမှာအပေါင်းလေးရှိတယ်အပေါင်းလေးညာဘက်ကိုအဲ့ဒါ1နဲ့2နဲ့ဂျိုင်းမှာအခု3ဆိုပြီးဖြစ်သွားပါဘောနော်2ကဂျိုင်းမှာတစ်ခုတိုးလာအဲ့ base frame လောက်လိုက် base frame လောက်လိုက်ရင်ဘာဖြစ်လဲဆိုတော့1ကနှစ်ခါ1နဲ့2နဲ့တပုံနဲ့3ကပုံတစ်ကွဲသွားပြီ3ပုံထပ် copy ကူ4မှာထပ် paste လုပ်ဒါကြတော့ဟို timing ချိန်တာပါပဲခုနကကျွန်တော်ပြော frame rate short ချရတယ်ဘာမှမထူးဒါနည်းနည်းအရင်မမြန်တော့ဘူးเนาะဆောလာ Okay ပြီးလို့ရှိရင်ဒီပုံမှာ set copy ကူပဲပြီးရင်အပေါင်းထပ်နေမယ်ပြီးတော့ frame 5မှာ paste လုပ်မယ် paste လုပ်ပြီးတော့အခုကိုပြောင်းနေတဲ့အောက်စာပြောင်းမယ်เนาะဟုတ်မှတ်တယ်လောက်ပြဒီရှေ့သုံးပုံရမကောင်းတိလားရှေ့သုံး frame ကို delete ပေးလိုက်ပါshort ရှေ့သုံးပုံရတော့မကောင်း delete ထပ်ပြီအဲ့တော့အခု2ဒါကအလုံးဒီဟာပိုကောင်းတယ်အဲ့တော့ဒီဥစ္စာလည်းဖြတ်กว่าရောဟုတ်ပြီသိပြီဒါဆိုလို့ရှိရင်အခုဒီကောင်ထပ် copy ကူးမယ်ရဆက်ပြီး animation အောင် site တော့ okay ဒီတစ်ခါမှာတော့သူ့ရဲ့လက်ကနည်းနည်းဆန့်မယ်ဘာနဲ့တူလဲဆိုတော့Hey man, how the hell you doing? Okay, no. Hey, 今年我们好的，都我那帮那么来。Okay, so di mana? Bila sih itu asal bila me, ada apa paste lo. So frame no ada apa pun me wah, ya.
level လဲထွက်သွားတယ်ပြီးရတယ် select ထပ်ပြီး copy ကူ next string သွား paste ကိုပြီးပြီးတာနဲ့ဒီကောင် delete ဖြတ်မယ်ပြီးရနဲ့ဒီကိုပြန်ပေးမယ်ပြီးရနဲ့တောက်ဖြတ်ဒီလိုပြန်ပေးမယ်ပြီးရင်သူကိုတောက်ဖြတ်မယ်ကူအမပြီးရနဲ့ select ပြီး copy ကူ paste ချပြီးရင်ဒီအောက်ပိုင်းကို select ပြီးအောက်ကိုနည်းနည်းချโอเคဒါတော့ကိုးသွားပြီခုနလေးကတော့ဒူးပြန်ကိုးမယ်နော်ဆိုင်ခုကြည့်ကြည့်အောင်ဒါโอเคရှေ့ဆုံးတော့ပြင်မျက်လုံးအဆက်ပါโอเคဆိုတော့ဒီ post ကိုပြန်ရအောင်သွားအောင်အဲ့တော့ဒီ frame ဒုတိယ frame copy ကူရ paste copy ကူရပြီးရင်နံပါတ်6မှာ paste ပြန်လုပ်မယ်โอเคနော်နံပါတ်6မှာ paste ပြန်လုပ်ဒီ post ဆိုရဆိုတော့ဒီနံပါတ်5ခြားထဲမှာအပေါင်းတစ်ခုထည့်ယူမယ်နံပါတ်5ကိုပြန်သွားမယ်နံပါတ်5ကို copy ကူမယ်ပြီးရင်နံပါတ်6နေရာမှာအခု paste လုပ်တဲ့အခါကျရင်အခု onion skin ကနံပါတ်ကိုကနံပါတ်ခွန်ကပုံတူမှရမှာပေါ့အဲ့တော့ခဏရနော်ဒါကဘာလို့ပြက်โอเคသူက onion skin ကနောက်ကိုပဲမြင်ရရှေ့ကိုမမြင်ရအောင်ဖြစ်နေအော်ဟာအဲ့မှာ frame after မှာ0ဖြစ်နော်premium feature กว่าအားကြောင့်မရတာ sorry မရတော့လေ okay အနည်းဆက်ဆုံးဘာလုပ်လို့ရလဲဆိုတော့သူ့ကိုပြန်မှတ်တယ်ဒီစโอเคတလားဆန်တော့မစိုးတလောက်ပဲပလေးပဲလောက်လိုက်မယ် video record fan တော့ဘယ်လောက်ကြာပါလဲတော့ကြာပါရဲ့ထင်တယ်ခဏတော့ play လိုက်အောင်မနော်ဒီမှာကြည့်ဒီ result ကဒီလောက်ဆိုလည်းမစိုးโอเคကြည့်ရရမ်းမြန်နေဆိုတော့ frame rate short ချလိုက်မယ်hey baby save change yeah ပြီးရင် play
ဒါလောက်ဆိုတော့မှအကောင်းကြီးမဟုတ်ဘူးဆိုတော့မစိုးဘူးပေါ့နော်မစိုးပါဘူးဟုတ်ပြီအဲ့တော့ video record fan နည်းနည်းကြာသွားတယ်ထင်တယ်ဟုတ်ဒါပဲနော်နောက် video ကြာမှပြန်တွေ့ကြပါပေါ့ကျွန်တော်အခုဒီ video တင်နေတဲ့ထဲမှာဟိုဟာ Snapsi ပစ္စဒီ mobile app တွေများရပါတော့ကိုဒီကဟိုသိကျင်တဲ့ application အကြောင်းလေးတွေ comment မှာဟိုရေးခဲ့ပေးပါဗျာအဲ့ဒါမှကျွန်တော်ဘယ်အောက်စာအတွက် tutorial ပို့လုပ်တင်လဲဆိုတာသိအောင်လို့ပေါ့နော် okay အားလုံးအဆုံးထိကြည့်ပြီးရတဲ့ကျေးဇူးပဲနော် bye bye မေးလို့ like and subscribe လုပ်ခဲ့အောင်လို့ဒါပဲ bye bye